ီဇာနဲ့ပုံလို့ share ထားတယ်တွေ့ရတယ်ခကြီးသွားတဲ့ပုံကတမ်းပြပုံမှန် share တယ်အဲ့အဲ့ဟာလေးလည်းပြောပြပါဦးမထီဇာနဲ့ပေါ့အဲ့ဒါဘယ်တော့မှများဖြစ်မလဲပေါ့အဲ့ဒါခုနှစ်တော့မမှတ်မိတော့ဘူးနော်ရလေးဟိုနော်ရတချင်းဆိုတယ်အရေးဘက်မှာတောင်ပြင်ဆိုရွာမှာတချင်းသွားဆိုလို့อ่ะအဲ့တော့မက်ထရီဇာနဲ့အဲကားကြီးနဲ့ပဲသွားကြတယ်ပြီးတော့ဟိုရောက်တော့လည်းအာရွာပေါ့နော်ရွာဆိုတော့ဟိုဟိုတယ်ဘာကြီးမရှိဘူးဟိုတယ်မရှိတော့သူတို့အိမ်အခြေကြီးမှာထားတယ်လို့အပေါ်တက်မှာအကုန်လုံးအိယာကြီးအိယာကြီးခင်းပေးပြီးတော့ဟိုဖြစ်တာဆိုတော့အိရမ်မက်ထရီဇာနဲ့ပထမဆုံးစုပ်ဘူးတဲ့ခီးမို့အခုလည်းအခုနောက်ပိုင်းလည်းမက်ထရီဇာနဲ့မက်ဆန်ဂျာအနေနဲ့စကားပြောပြတဲ့အဲခစ်တစ်ဖောင်ဒေးရှင်းမှာလည်းလည်းလှူပြတဲ့အခါကျတော့ဟိုငယ်ရဲလည်းအဆက်ဆန်ရှိနေတယ်လို့ဖြစ်နေတာပေါ့နော်အဲ့တော့အဲ့ဒါလေးကပြန်ပြီးတက်လာတဲ့အခါကျတော့အမှန်တရားမက်ထရီဇာကိုလည်းပြချင်တာနဲ့ share လိုက်တာအဲ့ပထမဆုံးစဆုံတော့နည်းမြတ်အသက်ဘယ်နှစ်လောက်ပဲရှိရုံနဲ့အဲ့တုန်းကမရှိတော့ငယ်ဦးပဲထင်တယ်အဲလွန်ခဲ့တဲ့6နှစ်လောက်များဖြစ်မလားမသိ6နှစ်9နှစ်လောက်ဖြစ်မယ်ထင်တာပဲနှစ်ယောက်စလုံးကလည်းဆရာဝင်ဆရာကဆွတ်လို့ပြီးတော့ဒီဘက်ကိုလာလို့ကြတဲ့လူကြီးတွေဆိုတော့အဲမက်ထရီဇာပေါ်ပေါ်လေးစားအားကြတဲ့ဆက်လေးတွေရောဘယ်လိုမျိုးဘာလေးများဖြစ်မလဲပေါ့ပြီးတော့အခုဆိုသူလည်းကလေးတွေရဲ့မိခင်တယောက်ဖြစ်နေပြီနာမည်ဆိုလည်းမိခင်တယောက်ဖြစ်နေပြီပေါ့အဲ့တူကြီးရဲ့ချက်လေးတွေရှိတော့အဲ့မက်ထရီဇာပေါ်လေးစားတဲ့ချက်လေးရှင်းနေပြပြပေးပါဦးဒီနေ့မက်ထရီဇာလေးစားတဲ့ချက်ဆိုရင်အဲပထမဆုံးကတော့စိတ်ထားပေါ့နော်အဲအရန်ဟိုနူးညံ့နေချစ်တတ်တယ်အဲ့လိုစိတ်ကလေးပေါ့နော်အဲ့ဒါလေးကိုချစ်တယ်ပြီးတော့ဟိုစွမ်းဆောင်ရည်ပေါ့နော်ဟို thinking ဘိုင်းအရာရောစွမ်းဆောင်ရည်ဘိုင်းအရာရောတကယ်ဟိုလုံနိုင်တဲ့အမျိုးသမီးတယောက်ပေါ့နော်အဲ့ဒါလေးတွေကိုသဘောကျတယ်။နောက်ပြီးတော့ဒီသူနဲ့ကြတော့အခုနောက်ပိုင်းဒီနှစ်ယောက်ဆိုတော့မိခင်လေးဖြစ်သွားပြီဆိုတော့ဘလို့အကြောင်းအရာမျိုးလေးဆိုတော့ပြောပြတာဆွေးနွေးပြတာမျိုးရှိတယ်ဒီကလေးတွေနဲ့ပတ်သက်တဲ့အကြောင်းပဲလား။အာပြောပြတယ်ဟိုကွာဟိုကလေးနဲ့ပတ်သက်ပြီးတော့ဟိုတိုင်ပင်စရာလေးတွေရှိရင်လည်းမက်ထရီဇာကိုတိုင်ပင်ပြစ်တာပေါ့နော်အဲ့လိုမျိုးအဲ့ဒါလေးတွေတိုင်ပင်ပြစ်တယ်ပြီးတော့ဟိုဒီကိုဗစ်ဖြစ်တော့လဲဟိုလှူဖို့ဘယ်လူကမှမသိဘူးအဲ့ဒီအချိန်မှာမက်ထရီဇာတို့ကတကယ်ဟိုထိထိရောက်ရောက်စီစဉ်ပေးတာပေါ့နော်အဲ့ဒါပေမဲ့မက်ထရီဇာတို့ရဲ့ခစ်သက်ဖောင်ဒေးရှင်းကိုပဲလှူတယ်အဲပြီးတော့ဟိုနောက်ပိုင်းမှာဆိုလဲဟိုကလေးနဲ့ပတ်သက်တဲ့အကြောင်းအဓိကကတော့ကလေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပဲပြောပြတာပါအဘိုးပေါ့ဒီအနုပညာတဲ့ဘွားနဲ့အခုဒီအိမ်တော်ရှင်မဘွားဖြစ်လာတဲ့အခါမှာအနုပညာတဲ့ဘွားကိုပြန်လွှမ်းပြတာမျိုးရှိလာပေါ့ဒီအခြေအနေတွေပြန်တည်ငြိမ်သွားရောနည်းပေါ့ပြန်ပြီးတော့လုပ်ဖို့အစီအစဉ်ရှိပြီရှိတယ်ပြည်သက်တွေကတည်ကျင်နေကြတယ်။နောက်မြတ်ကဘယ်လိုမျိုးလေးပလန်ဆွဲထားလဲ။မလေးကုထီလေးမစွန့်မနိုင်နေဘူးအနုပညာလို့ကဝါသနာပါတာဘူးနော်ဝါသနာလည်းပါတယ်ဒီအလုပ်လေးကိုချစ်လဲချစ်တယ်အဲ့လို့ဆိုတော့အခုထိတော့အနုပညာလုပ်ဘူးနည်းနည်းတန်ရောစင်လည်းရှိတယ်ချစ်လဲချစ်တယ်နည်းနည်းလည်းအများရန်ပဲဟိုအနုပညာလောကအကြောင်းလေးတွေကိုလည်းအများရန်လေ့လာဖြစ်ပါတယ်နားဆွင့်နေစောင့်လဲကြည့်ဖြစ်တယ်လောလောဆယ်မှာအခြေအနေမပေးသေးလို့ဒါမလုပ်ဖြစ်သေးတာပါလို့ဆိုတော့တရုတ်ဆောင်တယောက်ပေါ့အနုပညာရှင်တယောက်ပေါ့တော့ဆိုအမအများနဲ့နောက်ကနေတကောက်ကောက်လေလိုက်ပြီးတော့စီမံပေးတယ်လို့ပြောဆိုဒီခုအိမ်တော်ရှင်မအတယောက်ဖြစ်တဲ့အချိန်မှာတော့အဲ့လိုအမရဲ့မြစ်တာတွေပြန်နားရတာမျိုးရှိတာဘယ်လိုမျိုးလေးရောလွမ်းပြီးတာမျိုးရှိလဲအမနဲ့ပတ်သက်ပြီးတော့ဘာခုဆိုကိုကတွတ်လူကြီးအခုဟိုလိုက်ပြီးတော့နောက်ကလုတ်ပေးနေတော့ဝင်လာနန်းမြတ်ကိုမလုတ်ပေးတော့မမမလိုက်နိုင်တော့ဘူးပေါ့နော်မလိုက်နိုင်တော့ဘူးအဲအဲ့လိုဆိုတော့နမြတ်ကအခုမှမဟုတ်ပါဘူးမမရဲ့လုတ်ပေးနိုင်မှုနမြတ်အပြိုလေးရလဲအရင်လေးစားရပုံเนาะဘာဖြစ်ဆိုအမတယောက်ကအဲ့လောက်ဟိုဖြစ်နိုင်မှုမလွယ်မအေးပဲလိုက်နိုင်တာနေเนาะအမတယောက်သူ့ရဲ့အခြေအနေအားလုံးကိုနမရဲ့အတွက်ပေးထားတယ်အဲနမရဲ့ကိစ္စအားလုံးသူပဲစီမံပေးတယ်အမှန်တော့ကိုထက်တောင်မှသူကစိတ်အားထက်သန်သေးတယ်အဲ့လိုမျိုးအကြောင်းအရာတွေအများကြီးရှိရပေါ့အဲ့တော့နမရဲ့ဟိုအမေလိုပဲဖြစ်နေတာပေါ့เนาะအဲ့တော့နမရဲ့အခုချိန်မှမဟုတ်ပါဘူးအရင်နေ့ကလည်းအများရန်သူ့ကိုလည်းပြောပြတယ်အများရန်ကျေးဇူးလည်းတင်တယ်ဟိုကိုအမအလိုရောကိုအမေလိုရောသူ့ချစ်လဲချစ်တယ်အားလဲကိုယ်ရေအခုကျတော့သွားလုံးဝလက်လွတ်လိုက်ပြီပေါ့အိမ်တော်ကြတဲ့အချိန်မှာလုံးဝမလုပ်ပေးတော့ဘူးပေါ့အဲ့လိုလက်လုပ်ပေးတော့ဆိုတာမလုပ်ပေးတော့နိုင်တော့တဲ့အချိန်နေမို့လို့ပါသူနိုင်ညာရောက်သွားလို့အဲ့ကြောင့်နမရတို့နဲ့ကျတော့ online ကနေပဲအများတွေ့ပြတာပေါ့နော်အဲ့လိုမျိုးစကားပြောပြအဲကြက်ကြက်လေးဟုဆိုလဲအရင်ချစ်တော့အဲ video တွေပို့ပေး video call ခေါ်ပေါ့အခုဆိုရင်သွားဖုန်းလာလို့ရှင်ตัวบดุลาลาฟ้องลาไปฟ้องลาได้ตันจ้าไปสุแจ๊ะๆก็จี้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 เนี่ยออเดอร์นี่ไอ้มาจ้าတော့ဒီโควิดဖြစ်တဲ့ဖြစ်နေလာပေါ့အဲ့ဒါလေးလည်းပြောပြပါအောင်ဘယ်လိုမျိုးတရားနဲ့တရားဆက်သွယ်လုပ်ကြလဲဒါလေးတရားမျိုးဘယ်လိုပြောပြီးဆိုက်ဖြစ်ကြလဲပေါ့ဖြစ်တယ်ဟိုမမဟို
ဖြစ်နေတဲ့မြို့ကတော့အဲ့လောက်မဆိုးဘူးပေါ့နော်။နယူးယောက်တို့ဘာလို့ကတော့ပိုဆိုးတာပေါ့။အဲပိုဆိုးတဲ့ခါကျမမနေတဲ့မြို့ကတော့တိတ်မဆိုးဘူး။ဒါမဲ့လည်းအာသူတို့မြို့မှာလည်းအဖြစ်များတယ်လေပါတော့ပါတယ်ပေါ့။အဲ့လိုဆိုတော့သူလည်းလုံးဝ stay home လုပ်နေရတာပေါ့။ကြာပြီသူတို့ဆိုပိုဆိုးတာပေါ့။ဆော့ဖြစ်တဲ့ခါကျတော့လေတော်တော်ကြာနေပြီ။ပုံမှန်ပဲဘလို့အပီးသဘောနေနဲ့သွားလာတယ်ပေါ့ကိုဒီဒီခဏအလေသဘောမျိုးသွားနေတယ်မှာအဲ့ဒါကြုံလို့ပြန်မလာဖြစ်တော့လာမှာလေ။အမဟုတ်ဘူးကြာပြီနမအိမ်အောင်ကြာပြီးတော့အဲတစ်နှစ်လောက်ခရေရသွားတာသွားတာပေါ့တခါတလေမှပဲမြန်မာနိုင်ငံပြန်လာမပြောပြလို့ဘယ်သူမှသာဟိုဘယ်သူမှမသိပါတာနောက်တော့ကပေါ့နန်းစု live လွှင့်တော့ဟာလေအင်ဂျီလေးတွေ live လွှင့်ထားတော့လည်းနမ share ထားတာတွေ့ရတယ်လေဆိုတော့ကိုရောအဲ့လိုမျိုးအစီအစဉ်လေးရှိလားပေါ့အဲ့လိုမျိုးအဲ့ဒါလေးလေနမခုနေတော့ကတော့ page ကနေပြီးတော့နမမေမေတွေအတွက်ပေါ့နော်ခလေးသုံးဆောင်ပစ္စည်းလေးတွေ live လွှင့်ပြီးတော့အဲမဲဖောက်ပေးဖြစ်တယ်အဟိုဒါပေမဲ့အင်ဂျီတွေတော့အများကြီးရှိရဲ့ပုံးနေပုံးနေနေပေါ့နော်ဒါပေမဲ့အဲ့ဒါတွေလည်းမရှင်းထုတ်ရသေးတော့အဲ့ဒါတွေတော့မလုပ်ဖြစ်သေးဘူးလောလောဆယ်တော့အဲအဲ့ဒီခလေးပစ္စည်းလေးတွေတော့လုပ်ပေးဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်အရင်တော့ပေါ့အိမ်တော်မကြခင်ကကြတော့လေအဲ့လိုမင်းသမီးလည်းလုပ်တဲ့ခါတယောက်ဆောင်တယောက်လည်းဖြစ်တဲ့ခါကျတော့ဝယ်စားတယ်အသားမှန်ထက်တော့ပုံပြီးဝယ်လဲဝယ်ရတယ်များတယ်များတယ်လေဆိုတော့အဲ့ဒီဟာတွေဆိုလို့ရှိရင်ပုံမှန်ဆိုနမ်မြတ်လို့ဆိုတခါဝတ်တယ်တဝဲဝပြင်တိတ်မဝတ်တော့တာများတယ်လေဆိုတော့အဲ့ဒီဟာတွေကျတော့ဘယ်လိုမျိုးလုပ်ဖြစ်တာများလဲအဲ့လိုလှူပြစ်တာမျိုးလားဒါမှမဟုတ်အဲ့လိုဘယ်လိုလေးရောလုပ်ဖြစ်လဲအဲ့တုန်းကကျတော့ပုံးနေတဲ့တိတ်ပုံးနေပုံးနေနဲ့အကုန်လုံးတူတူပါပဲဟိုမိုးယူတော့လည်းမိုးယူလည်းတင်ထားမှုလေပုံးနေအများကြီးပဲအဲ့တော့မိုးယူကိုလည်းပြောပြတယ်အားကြလိုက်တာလှုပ်ချစ်တယ်လို့သူလည်းလှုပ်ဖြစ်တော့အဲနောက်တစ်ယောက်ကျမနန်းစုကြတာလည်းကြည်လိုက်တော့လည်းသူလည်းလိုပဲပုံးနေနေပဲအော်အကုန်လုံးတူတူပဲပါလားကိုကလည်းပုံးနေဘယ်နှပုံးတော်ရှိလဲအင်ဂျီတွေပေါ့အဲ့လိုမျိုးကိုမဝေးဖြစ်တော့တဲ့အင်ဂျီတွေရောနောက်ပြီးတော့အဲ့လိုပွဲတခါဝစ်ပြီးတော့မဝေးဖြစ်တော့တဲ့ဟာတွေရောပေါ့အဲ့လေပုံးနေနဲ့ရောဟိုငင်းကြအိတ်တွေလေငင်းကြအိတ်အပြော့တွေအဲ့ငင်းကြအိတ်တွေနဲ့ရောထည့်ထားတယ်ဟိုပွဲတက်ခေါင်းဝင်နေဆိုပူဆိုးတာပေါ့ဘမားမှလည်းသွားသုံးလို့မရကိုလည်းပြန်ဝတ်လို့မရသူများကိုပေးလို့လည်းအဆင်မပြေအဲ့လိုဝန်စားရည်လည်းအများကြီးတော့ရှိတယ်အဲ့အဲ့ကြတော့လေလေလှူဖို့ကလည်းခက်တယ်အဲ့ဘွတ်စုံယူဘယ်သူသွားလှူလဲလှူစရာလည်းနေရာလည်းမရှိဘူးပေါ့နော်အဲ့ဒါတွေကပို့ပြီးတော့ဖြင်းရှင်းရခက်တယ်နမတို့ကားရိုက်ဝတ်စားမှာနည်းနည်းတော်သေးတယ်ကားရိုက်ဝတ်စားကြ daily life ဝတ်စားလေးတွေဝယ်ရတာ哦အဲ့ကြနည်းနည်းအဆင်ပြေသေးတယ်အဲ့ဒီပွဲတော်ဝတ်စုံပြီးဆိုအញ្ញဖြင်းရှင်းရအញ្ញခက်တာပဲအဲ့ဒါလေးဆိုဆိုအဲ့ဒီဟာလေးတွေပေါ့အားများအားခဲ့လို့ရှိရင်ဟိုလိုမျိုးပေါ့ဟိုဘီဘာမိတ်ကြီးဟာလိုအပ်တဲ့အဲ့လိုမျိုးသမီးတွေနဲ့ပတ်သက်တဲ့နေရာမှာတွေ့ပြမလားဒါမှမဟုတ်ဒီလိုပေါ့သူများတွေလိုလုပ်နေသလိုပဲဒီ Facebook ကနေ live ဖြင်းပြီးတော့ပဲအဲ့လိုလုပ်ဖြစ်မလားဘယ်လိုလေးရောစဉ်းစားထားတယ်အချိန်များရခဲ့လို့ရှိရင်အဲ live လွှင့်ပြီးလူပေးရလဲမစိုးဘူးလားလို့လေပျော်လဲပျော်ရတယ်အဲဟိုလည်းဖြစ်တာပေါ့နော်ဟိုအဲ့လိုဝစားလေးတချို့ဟိုအဲ့လိုမျိုးရိုးရိုးလုံးဝရိုးရိုးရှင်းရှင်းဝစားတယ်ဆိုလို့ရှင်တော့အဲ့လိုမျိုးဟိုသွားလှူလိုက်တာတော့ပုံစင်ပြီးမဲ့ထင်တယ်အဲ့တော့ဟိုအုပ်စုခွဲပြီးတော့လှုပ်ဖြစ်မဲ့ထင်တယ်